Lore. Mala lauk da le lo. Mi naw nyan mho bu la. A ma mala hpo pho chat sa ma lo. Easy way mala hpo a. Mi mwe sian le ma lo. Yin nu de sian le ma lo. အေးရရှိနိုင်သောနေရာများကိုတက်ခြင်းလေးစီပိုင်းမြန်မာ Facebook page လေးမှာမောင်ရောက်ကြည့်ရှုနိုင်ပါတယ်နော်အခုအချိန်မှာဆိုရင်တော့ဟိုဒီအခြေအနေအတွင်းမှာအရေးပါဆုံးနဲ့တန်မိုးအရှိဆုံးလူတွေကကျမရေဝန်ထမ်းတွေပါအဲ့ကျွန်မကျမရေဝန်ထမ်းတွေလို့ပြောနေရဆရာဝန်ဆရာမတွေပါတယ်เนาะပြီးလို့ရှိရင်အဲကျမရေဝန်ထမ်းပါတယ်ပြီးလို့ရှိရင်အခုနောက်ပိုင်းဆိုလို့ရှိရင် volunteer တွေဆိုလို့ရှိရင်လည်းအရန်အောက်ရတယ်ပေါ့နော် volunteer တွေအများကြီးကလည်းလိုအပ်နေရဆိုတဲ့အခါကျတော့သူတို့တွေအတွက်ကိုအများကြီးစုတောင်းပေးခြင်းပါတယ်ဘာလို့လဲဆိုတော့ဒီအခြေအနေအတွင်းမှာဆိုလို့ရှိရင်သူတို့တွေရဲ့အင်အားတွေသူတို့တွေကူညီပေးနေတဲ့အကူအညီအားတွေဒါတွေအားလုံးကလူနာတွေအတွက်ကိုအများကြီးထိရောက်မှုရှိတယ်အသက်ရောက်မှုရှိတယ်ကောင်းကျိုးတွေအများကြီးဖြစ်စေနိုင်တယ်ပေါ့နော်ဆိုတော့ဟိုသူတို့တွေအတွက်ကိုလည်းဒါမြန်မာပြည်တပြည်လုံးမှာရှိနေကြတဲ့သူတွေအကုန်လုံးကလည်းဆူတောင်းပေးနေကြပါတယ်ကျွန်မအားလုံးလည်းမြင်နေရတယ်ပေါ့နော်ဒီလိုမျိုး post လေးမှာတွေ့ရဆိုလို့ရှင်ကျမရေဝန်ထမ်းနေကျမပါစေကျမရေဝန်ထမ်းနေနော်ဟိုပျော်ရွှင်ပါစေအစရှိတဲ့ဖြင့်ဒါမျိုးလေးဆူတောင်းလေးတွေလည်းအများကြီးပြည်နေတဲ့အခါကျတော့ဟိုအမြဲတမ်းဆူတောင်းမြတ်တာပို့ပေးတင်ပါတယ်ဒါအပြင်ကိုလည်းဒါကိုယ့်ဘက်ကနေပြီးတော့တက်နိုင်နေဆိုရင်ငွေကြေးတက်နိုင်နေဆိုလို့ရှင်လည်းအလှငွေလေးတွေဒါနေရာတိုင်းမှာလိုအပ်နေတာဖြစ်တဲ့ကြောင့်အလှငွေလေးတွေလိုအပ်တွဲနေတာဖြစ်တဲ့ကြောင့်မလို့လည်းလှူပေးစေချင်ပါတယ်အဲ့တော့ကျမရေဝန်ထမ်းနေနေလည်းအတင်းထားပါပြီးတော့လဲဒါမြန်မာပြည်ကဒါလူနာတွေအားလုံးအတွက်လဲစူးစမ်းပေးပါချမ်းမတို့အားလုံးကနေပြီးတော့လဲဒါကျမရေဝန်ထမ်းတွေရဲ့နောက်မှာရှိနေပါတယ်လို့ပြောချင်ပါတယ်ရှင်ကျမရေဝန်ထမ်းတွေကတော့ခဏလို့ပေါ့နော်ဒီဟိုထိမ့်သိမ့်ဖို့သူတို့ကိုသူတို့ထိမ့်သိမ့်ဖို့အတွက်ကတော့ဒါကတော့ကိုရှင်အကြံပေးစရာကိုမလိုအောင်ကိုဒါသူတို့ကနားလည်ပြီးသားဖြစ်မှာပါနောက်ပြီးတော့ပေါ့ကိုရှင်တို့လို့ဒီလိုပေါ့နော်မက်ဒီကယ်နဲ့ပတ်သက်ပြီးတော့ facility တကယ်ကိုနှဲပါတဲ့နိုင်ငံမှာပေါ့နော်ရှိရာတောင်မှခုလိုအနေထားမျိုးမှတောင်သူတို့တွေဟိုတကယ်ကိုစိတ်ရင်းစေတနာအမှန်နဲ့ပေါ့နော်အများရှိရနေဥဆောင်ပြီးတော့မှသူတို့လုပ်နေရတာဖြစ်တဲ့အတွက်တကယ်ကိုဂုဏ်ယူပါတယ်လို့နော်တကယ်ကိုလည်းချီးကျူးပါတယ်နောက်ဘာပဲပြောစေတနာဆိုတာအောင်ပြန်ဟတ်ပါပါလို့ဒါကြောင့်မလို့ကိုရှင်ကတော့ fighting ပါလို့သူတို့ကိုလည်းဂရုစိုက်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ကျမရေပါဆရာဝန်နေနဲ့တဲ့အကုန်လုံးကိုယုံကာဝရပြူပါတယ်ဘာဖြစ်လို့ဆိုတော့ဒီအချိန်မှာသူတို့တွေကသူတို့ရဲ့ကိုကိုထက်ကိုတခြားသူတွေအတွက်ကိုသူတို့ကကယူဆိုင်ပေးရကိုကူကမမှုပဲနဲ့သူတို့တာဝန်သူတို့ဘုတ္တရာသူတို့ရဲ့စေတနာသူတို့မေတ္တာတွေနဲ့သူတို့ကအကုန်လုံးကိုပေါ့နော်လုပ်ပေးနေရဆိုတာကြတော့အရင်ချစ်တင်ပါတယ်ကာဝရလည်းပြပါတယ်ဟုတ်အကုန်လုံးကျမရဲ့နန်းနေအကုန်လုံးလည်းကျမချမ်းသာပါသည်လို့ပြောချင်ပါတယ်ရှင်ဟုတ်အာသူတို့ကတော့လုံးဝ special thanks လုပ်ပေးရမှာပေါ့နော်ဒါသူတို့ရှိလို့ပေါ့နော်ဒါဘယ်ဘယ်လိုပြောရမလဲဒီယောဂ ਾਇ တခုဖြစ်လာပြီဆိုလို့ရှင်ဒါတို့ကအရင်လိုအပ်တယ်ပေါ့နော်ဘလိုအပ်ဖြစ်ပါဒါဒီယောဂ ਾਇ မဖြစ်လဲကိုနေထိုင်မကောင်းရင်တော့မှတို့ရှိမှာပေါ့နော်ဒါတို့ကဆိုတာအသက်ကယ်ပေးရလူပေါ့နော်အသက်ကို save လုပ်ပေးရလူပေါ့အဲ့အတွက်အရင်ကဒီညနေကိုတို့အရင်ခုံပြူပါတယ်ဟိုပေါ့နော်ကိုရီမလုံနိုင်တဲ့အရာတို့လုံပေးနေကြတာပေါ့နော်ဒါကိုယ်ဆိုရင်ကူးမှဆိုလို့အိမ်ထဲမှာနေနေကြရတာနော်တို့ဆိုရင်ဒါကိုစန့်ကျင်ပြီးတော့တို့ကလုံးဝတို့အသက်ကိုရင်းပြီးတော့တို့အသက်ကိုဘာမှမထားဘဲနဲ့ဟိုတို့ကဟိုလူတွေကို save လုပ်ပေးနေရပါတော့။ဆောက်ရှောက်ကူညီပေးနေရဆိုတော့အရင်ဒီကနေပြောအရန်ကိုကွန်ပျူမိပါတယ်။အရန်လည်းလေးစားပါတယ်လို့ရပြောချင်ပါတယ်။ဘယ်လိုပြောရမလဲ။ဒီယောဂကြီးလည်းအမြန်ဆုံးပျောက်ကင်းပါစေပေါ့နော်။အဲ့ဒါမှလည်းတို့တို့ကလည်းပို့ပြီးတော့စိတ်သက်သာရရမှာပေါ့နော်။အခုဆိုတို့လည်းစိတ်ပူနေကြမှာပါပဲ။ဒါတို့မိသားစုတို့မှလည်းမိသားစုဆိုတာရှိမှာပဲပေါ့နော်။အတူမိသားစုဆိုတာလည်းစိတ်ပူနေကြမှာ။အဲ့တော့ဒီယောဂကြီးအမြန်ပျောက်ကင်းဖို့ပဲရဆူတောင်းပေးချင်ပါတယ်။အမြန်လည်းပျောက်ကင်းပါစေပေါ့နော်။အဲ့ဒါလေးဆူတောင်းပေးချင်ပါတယ်။ဟုတ်ဒီလေငင်ကအိမ်မက်ကိုပြောပါဆိုဆရာဝန်ရန်ဖြစ်စင်တာဒီလားဆရာဝန်ရန်ဖြစ်စင်တယ်ဟိုဘယ်လိုရောက်မလဲဆိုတော့3စာအရင်ကြိုးစားခဲ့တယ်ဒါပေမဲ့3အမက်3မှန်လောက်လူခဲ့တယ်ပေါ့နော်ဆရာဝန်ဖြစ်ဖို့အတွက်အရောင်းကဆိုတော့မင်းကလေးနဲ့ယောက်ျားလေးအမက်တည်းအရင်กว่าတယ်လေအမက်20လောက်กว่าတယ်ကိုရာယောက်ျားလေးဖြစ်အဆောင်ဖြစ်တယ်ဆိုအမေဦးတော်ဘွားပြစ်တယ်နဲ့တမီးကိုပြောရင်ယောက်ျားလေးဖြစ်အောင်မလုပ်ပေးရလေပါဘာလို့လဲဆိုတော့3လေးအဲ့လိုမျိုးဆရာဝန်ဖြစ်စင်တယ်လူတွေရဲ့အသက်ကိုကယ်ရတာ3ကတဘောကြရဲဟိုကိုကြောင့်ဘောတော့ဟိုလူတွေအသက်ရှင်ခွင့်ရတာတို့ကိုကြောင့်လူတွေကျန်းမာသွားတာတို့အဲ့လိုမျိုးတီရီအိုင်ပီဖြစ်တယ်ပေါ့နော်အခုဆိုလဲတီရီကလေသူတို့အရန်လေးစားတယ်စိတ်ထဲမှာလည်းအရန်ချီးကျူးတယ်သူတို့မြင်ပြီးတော့လေမျက်ရည်တွေဝဲတယ်အော်ကိုမလုံနိုင်တဲ့အလို့သူတို့လုံနိုင်တယ်ဆိုပြီးအားလည်းကြရဲတီရီလည်းအဲ့လိုမျိုးအရန်ဖြစ်စင်တာပေါ့နော်အခုဆိုလေတီရီအမှန်တမ်းပြောရင်မလွန်နေရအရန်လောက်ချင်တယ်ဖိနဲ့မိရလေးလာရှူကနေပြန်ရအောင်ရောက်လာတဲ့အသက်လေးလည်းကြီးပြီပေါ့နော်ကြီးပြီဆိုတဲ့အခါကျတော့တီရီကသွားလို့မယ်လို့ဟိုတနေ့ခွန့်တောင်းတော့မပေးလို့စန့်ကျင်တာပေါ့နော်တကယ်လို့တော့တို့ရဲ့လာရှုမှရှိနေတယ်တီရီကိုဗလန်တွေကသွားလို့နေတော့ပြီဘာလို့ဆိုတော့တကယ်လို့ချင်တယ်ဘာလို့ဆိုတော့ကို့မှလည်းအန်တီဘော်ဒီရှိနေပြီဆိုတော့ကိုကမကြောက်တော့ဘူးပြီဒါပေမဲ့တို့ကိုကိုကကယ်ရီယာဖြစ်ပြီးတို့ကိုပြန်ပြီးကူးဆက်မှာတော့တီ
ဆိုရင်လည်းကြောက်တယ်ဘာဖြစ်ဖြစ်ဒီယောဂပေါ်စားလို့မရအောင်ဆိုတဲ့ခါကျတော့လေတကယ်လို့ပေါ့နော်အခု volunteer လုပ်နေတဲ့လူတွေကျန်းမာရေးဝန်ကြီးဌာနလူတွေအဲ့မှာရှိနေတဲ့ဟိုဆရာဝန်ဆရာမအားလုံးကိုပေါ့နော်တီဗီတီနီယာနေပြီးတော့လေးစားကုန်ပြီပါတယ်လို့သူတို့အတွက်လည်းဒီနေ့တိုင်းကျန်းမာဖို့ယောဂမကူဆက်ခံရဖို့တီဗီနေဆူတောင်းပေးတယ်ခွန်အားလေးလည်းပေးတယ်လိုအပ်တာရှိရင်လည်းတီဗီကဘေးကဟိုနောက်ွယ်ကနေပြီးတော့လည်းထောက်ပံ့ပေးပါတယ်တီဗီကကြောအဲ့လိုပို့စစ်ပါတယ်အရင်တင်တက်တက်ထဲမှာမပါဘူးအဲ့လိုမျိုးဘာလူရင်းလားလို့ပဲအဲ့လိုမျိုးပေါ့နော်အဲ့လိုတင်တက်တက်ထဲမှာမပါဘူးနဲ့နောက်ွယ်ကနေပြီးတော့တအားတည်၍ထောက်ပံ့ပေးနေပါတယ်ရှင်ဟုတ်အမှုပညာရှင်တွေရဲ့တရင်ဝင်တရင်ထူတွေကိုအချိန်နဲ့တပြေးညီသိရှိစေနိုင်ဖို့ Top Star Channel ရဲ့ Facebook Page ကို Like လုပ်ပါ Top Star Channel ရဲ့ YouTube Channel ကိုလည်း Subscribe လုပ်ထားပေးပါ